아주 예쁘게 강선예마 두디야 바이 스바로메 디블로리리 우마피아무노 호비 디저카자 나뾰로시디 주라이메 다소인 서프라이즈마 보노 추디 서프라이즈에 우도와라이메 뾰로시디 야바 뚜이바비 미미 로즈네 니야오 뿅슈이 타라이바 호비 디 서프라이즈 클릭데 아카마 알로로친나 이반네 우도와 내가 유암을 했으니, when they subscribe, message 보내나, message 보내서 블로그에 이번에 말을 시켜보노, 브로커. 다음으로 말했지만, message 원 동네에 하래, 뭐 동네오. 바로 내서로 subscribe 안녕히 가마. 다소인, 뉴 메시지 유라이네. 뼈디 소리에 대해 바나나 소비어 비라이네 보노. 바나나 호번에 아차나메리 비로래 야바래. 이 supply 네 name 네 깨니 돼 소이노 샤라 뇌구라 보노 오케이 비 라이 바비 디 supply 고 클릭 때 아카마 메시지 보메 디 묘가 묘클리야 자 메시지 고 야래 아카마 메시지 고 야래 아카마 소 만키 레고 변 도와 라이메 메시지 고 야래 아카마 소 드에 이반 네가 니 비요 온 아이 레시 바나나 메시지 고 야대 아카마 뚜지 고 도와 진나 도와 진네 소이엔 모션에 오도와라이메 고두 번호 고두네 도와라이소인 누가 땀비로 역과마 옛날에 따라있더라고요 땀비로 역과마 번호 알로미 물로치무 또 유에샤라리오 민진아 글라이유라이메 글라이마 런던 포지션 시대 에스탄불 와이담보 띠자비야 시대 번호 에스탄불 와이담보 띠자비야 블로우 유지메 뼈대지 오도와라이네야마 누가 이스탄불 블라우 와인다무 블라우 마 시다 레 빠지야 바나나 오도 와라이메 이스탄불가 마이너 140권 와인다무가 마이너 132 난키베고 변 도와메 마이너 140권 와인다무가 마이너 132 이 니아오 글라이 로메 글라이메 다섯 니아오 글라이 로라이고 노 비어 물란 니아오 변 도와진다 물란 니아오 변 도와진다 소리 물란 니아가 블라우스 비어 소리 에이스탄부가 마이너 50 와이너 60 소리 에드웨 글라이 변 유라이메 비어 에이스탄부가 마이너 50 와이너 60 유라이메 변 란지메 니아오 변 야오 언로 서프라이브 무스웨더우 라오 클릭 돼 소리 내 물란 니아 변 야오 다베 보노 다자 라오 클릭 라이메 물란 니아 야오 다비 뼈디도 그냥 끌어내매. 아니, 뭐노? 허위. 그게로만 뼈디고 디니아만 타지무. 사니아만 더 타지네. 그냥 끌어내매. 다음에 매야오. 쿠나가 뼈게래 니아오 왜 뭐노? 또 하니래. 다자, 관리 유아만 해서인. 그라이 원서간도 런던 포지션에 오지 위라. 다음으로만 내라이매. 런던 포지션. 다음은 허우소인. 마우바이다. 다음은 허우소인. 바나나. 누가 아쿠 바나나 오 유라이메 디 보아 블라이 블로리오 무유로우 바스라이메 뚜이 아빠제가 바레소니 아쿠 베나마베 타타 뚜 마뾰디시에 니아오 도아마베 뽀 뺨 클릭지메 담요보노 아소 디 바나나 오 아차 니아 도아 클릭라이메 뺨 란지메 담요보노 아장 뚜가 띠자래 땀맛 비지야 멜루 다 서프라이브 이라이 오메 보노 아뇨리래 똥로 야래 수아 띠아오노 뼈비라 봐 아쿠 또아래 니야마 또아래 삐엔 몰라 니야 뺀 또아래 미안해 니래 디나마 크나리 장 예비죠 마사우 보노 아장 크나리 예라이네 싸우라이네 수아 더보베 컨트롤에가 니비로 웨이 보노 웨이 구 드싹가랑 타지메 아스메비인 뺀 다오메 뺀 클릭지바메 다소인 SMB래 보노. 다카들이자 블로우 피드에 내수인. 아쿠, 디, 쿠나가 묘 서프라이드로 피비 쇠미래 보노. 띠아란 지바메. 뚜 물란이야 양어 띠안 타래. 비어 끌리지메. 다카들이 블로우 피드에 내수인. 알로 시야 니 타리마 히데데. 알로 니래수인. 뚜 뽀아 타라피마. 뚜 싸래 봉네 맞아로. 아자 니 바나나리오 시마 민지지나. 다소인 바나나하고 띠안 도와메.
ဘာလေးယူပေးရမလဲဆိုရင်လွတ်သေးကိုသွားပါအောင်နာလေးမှာရှိပါတယ် go to front လေးရဆိုတော့ဘလော့ကိုဆွဲပြီးတော့ခြေလိုက်ပါဒီဘနာနာမှာเนาะဒါတော့မှနှိပ်ကြည့်ပါဒီမှာ front ဒါမှမဟုတ်ဆိုရင် back ဒါမျိုးကြီးအမျိုးမျိုးရေးလို့ရပါတယ်ပြန်ပြီးတော့ click ကြည့်ပါမယ်ဒါဆိုရင်နောက်ရောက်သွားပြီပေါ့เนาะနောက်တစ်ခုဆက်ပြီးတော့ပြောပါအောင်မယ်နောက်တစ်ခုကကြာဒီတကစောက်ထဲမှာပါတာကတော့သူဖန်ခွက်လေးပါတယ်အဲ့ဒီဖန်ခွက်လေးကတရားမှာဆိုရင်99ရာခိုင်နှုန်းကမရတာများတယ်အဲ့ဒါကြောင့်ဖန်ခွက်လေးမယူတော့ပါဘူးအခုယူလဲယူကြည့်ပါမယ်ချွတ်တဲ့ surprise ရဲ့ကိုသွားမယ်ဖန်ခွက်လေးယူကြည့်မယ်ပေါ့နော်မရဘူးဆိုလို့ဖန်ခွက်လေးတွေးပါပြီယူလိုက်ပါမယ်ဘလို့မှမရပါဘူး။ဒါကြောင့်ဖန်ခွက်မယူတော့ဘူး။ဖန်ခွက်အစာချ surprise လေးယူလိုက်မယ်ပေါ့နော်။သူ့မှာဖန်ခွက်ဆိုရယ်ရည်ပါရည်ပါတယ်ပေါ့နော်။ဒီထဲမှာပါမြန်တခြား surprise လေးများပါအောင်မလို့ရှာကြည့်ပါမယ်။ဒါဆိုရင် miss blue လေးယူပို့စင်ရည်မယ်။ဒီဘူးလေးယူလိုက်မယ်နော်။သူ့ကိုလည်းလိုချင်တဲ့နေရာရွှေ့လိုက်မယ်။ဒီ surprise ကို click တဲ့အခါမှာသူစီကိုလာချင်တာပေါ့နော်ဒါဆိုရင် event တွေကနေပြီးတော့ win the supply click သူကလည်းအဲ့လိုပဲရှေ့မှာနေချင်တာ list ထဲကိုသွားလိုက်မယ် list ထဲကမှအောင်နာလေးမှာရှိရဲ go to front layer သူ့ကို click တဲ့အခါမှာသူက message ပို့မှာဒီမြောက်စီကိုပေါ့နော် message ပို့မှာဖြစ်တဲ့အတွက် message ပို့တဲ့ block ကဘယ်ထဲမှာရှိလဲဆိုရင် event group ထဲမှာရှိပါတယ် event တွေကနေပြီးတော့ broker ပေါ့နော်သူ့ဘူကြဘာလို့ယူလိုက်မလဲဆိုရင်ဒါတော့မှနှိပ်ပြီးတော့ new message အဲ့ဒီမှာ miss ဆိုပြီးတော့ပြလိုက်မယ်ပေါ့ okay ပြလိုက်ပါမယ်အဲ့ဒီ miss ဒီမြောက်ကလေးကလား miss ဆိုတဲ့ message ကရခဲ့တယ်ဆိုရင်အဲ့ဆိုရင် event တွေကနေပြီးတော့ one hour receipt ဒီနားမှာ banana ဖြစ်နေတယ်ဒါတော့ကနှိပ်ပြီးတော့ပြောင်းမယ် missဟုတ်ဒီမှာဆိုရင်ဘနာနာရှိတယ်မရှိတယ် new message ရှိတယ်ပေါ့နော်အခုဆိုရင် message ပို့တာက तू อ่ะနှစ်ခုလဲရှိသေးလို့၄ခုရရှိရဆိုရင်ဒီမှာလဲ၄ခုစင်ပြီးတော့ပြပေးထားပါပဲနော်ဒါလေးကိုဖြတ်လိုက်မယ်ရတဲ့အခါမှာ miss you သွားမှာသွားမှာဖြစ်တဲ့အတွက် client ဆိုတဲ့ blog ကိုသွားယူမယ်အဲ့ဒီ blog က motion နဲ့မှာရှိတယ် motion နဲ့ကနေပြီးတော့like one second to random position သူ random position မဟုတ်ဘူး miss ပေါ့နော်နောက်ပြီးတော့မူလနေရာကိုပြန်သွားစင်တာဒါဆိုရင် glide သူက Istanbul က -50 random was 60ပြောင်းစရာတော့မလိုတော့ပါဘူးဒီနားမှာခဏလေးကြာကြာလေးနေနေတာဒါကြောင့်ဘာယူမလဲဆိုရင် wait ယူမယ်ပေါ့နော် control တွေကနေပြီးတော့ wait click ကြည့်ပါမယ်စင်ပြီးတယ်ပေါ့နော်ဟုတ်ပြီအခုဆိုရင်ဒါကြီးကနည်းနည်းသူ့ကို supply လေးနဲ့ပြောင်းကြည့်အောင်မြထဲကိုပြန်သွားလိုက်မယ်ပြန်သွားပြီးတော့ supply လေးပြောင်းမယ်ကွင်စုပြောင်းမယ်ပေါ့နော်ကွင်စုပြောင်းမယ်ပြောတာပါကွင်စုပြောင်းမယ်ဆိုရင်ကွင်စုဘက်မှာသွားကြည့်အောင်မယ်ကွင်စုတွေအများကြီးရှိတယ်အများကြီးမယူတော့ပါဘူးစောက်တွေပေါက်နေရလဲမယူခြင်းဘူးဒီ miss e ပေါ့နော် miss e ရယ် miss e ရယ်ပဲယူမယ်သူ့မှာလဲခြေထောက်လေးတွေကိုမပါခြင်းဘူးအဲ့ဒါအဲ့ဒီချောင်းလေးတွေဖြတ်ပလိုက်မယ်တလီနဲ့ဖြတ်မယ်ပွိုင်းတာလေးယူထားပါသွားပြီးတော့ချောင်းလေးကိုသွားယူပြီးပြီးတော့တလီနဲ့ဖြတ်မယ်ချောင်းလေးသွားယူပြီးတလီနဲ့ဖြတ်မယ်ဒါကတော့ဖြတ်လဲရတယ်မဖြတ်လဲရတယ်ပေါ့နော်ဒါဆိုနွားနုဘလင်းမှာတော့ချောင်းပေါက်မနေပါနဲ့တော့ miss e ယူမယ် miss e ယူမယ်ပြီးရင်ကုတ်ဖက်ကိုပြန်သွားမယ်တန်သွားပြီးတော့ကွင်စုပြောင်းမှာဖြစ်တဲ့အတွက်အဲ့ကွင်စုပြောင်းတဲ့ကုတ်ကပဲထဲမှာရှိတယ်လေဆိုရင်ဟုတ်ပါတယ်လွတ်ထဲမှာရှိတယ်လွတ်ထဲကနေပြီးတော့စုကွင်စုတူနောက်တစ်ခုစုကွင်စုတူဒီခုဂျာထဲမှာမထားရအောင်မလဲဆိုရင်ဒီ e miss e နဲ့ miss e ပေါ့နော်သူတို့နှစ်ခုရဲ့လုံဆောင်ချက်ကိုသိအောင်လို့ဂျာထဲမှာ wait ထားမယ်ပေါ့ control လေးကိုသွားမယ် wait ဆိုတဲ့အတွက်အပေါ်ဆုံးမှာရှိပြီစက္ကန့်အောင်ထားကြည့်မယ်ကြည့်ကြည့်မယ်တဘာဝတော့ကြာတယ်မြောက်ကပြန်သွားတဲ့အခါမှာသူစိတ်အဆင်မပြေဘူးပြန်ကြည့်ကြည့်မယ်
Sino pi ba le di dai tha chin tha paw no myaw ga taw twa le a kha ma tu ga bu ga kong twa le da paw paw a lo tha chin tha a lo ma ma tha chin mu so yin di lo le pyaung chin a sin pi ma la ma di u wen su le i o chong twa la o a paw ma tha paw no di pyan pi yo taw pi twa le a kha ma pyan phi ye da paw pi twa le da paw pyan klit ji ba me pyan klit ji ba me ndai ya asim ma pi yu bo no asim ma pi yu so yin khuna a tai tha lai me miss a pi lo miss e khu pyan klit ji ba me asim pi ye pyan klit ji me asim pi le bo no ta kae lo ma tu ma wait pi tha yin tha lai ba aw ba thalo le so di myaw ga tu si yu twa la ga ta sat kan ja le Sagan jarre at your dinner, my second long song for you, boys in the living. D. Wazuma Bianca. Then run to Bame. Then run to Bame. At the low, yes, Simma be you. A Simma be you, so yeah. Kunaga bones and Bian Bian Jime. You live Bian Bian Jime. Then run me. Then run to Bame. ใช่ป่ะเอ้มิมิเจนเดตตัวนี้ป่ะဒီမှာဝိတ်မပါပဲထိုင်းမယ်ဆိုရင်တော့အစင်ပြပါတယ်ဝိတ်ထည့်မယ်ဆိုရင်လည်းအစင်ပြပါတယ်ပေါ့เนาะကွန်စုပြောင်းတဲ့နေရာမှာမိမိဂျန်တဲ့တူတွေပြောင်းကြည့်ပါဒီပုံစံကိုမချိန်ဘူးဆိုရင်လည်းခုနကပုံစံလေးပြောင်းနေတော့ပြောင်းပေါ့เนาะအခုကတော့ပြန်ရမ်းကြည့်မယ်အဲဆိုရင်လာတော့တယ်ပုံသွားတယ်သူပြန်သွားတဲ့အခါမှာပြန်ဖြည့်ရဆိုတော့တပေါ့ပေါ့เนาะသူ့လေ
ဲ့ star sound လိုက်မယ်ပေါ့နော်နောက်တော့မှနေကြည့်မယ်ရတယ်ဒီအတန်းမဲ့ထည့်လိုက်တော့မယ်ပြန် run ကြည့်ပါမယ်ပြန် run ကြည့်ပါမယ်အဆင်ပြေတယ်ပေါ့နော်ဟုတ်ပြီခုလို့သုံးတဲ့နေရာမှာဆိုရင် go to front သူကလည်းရှိမှလည်းကျင်တာဒီ banana မှလည်းသွားတယ် go to front ဒါမျိုးပေါ့နော်ခုလိုမျိုးဆိုရင် block တွေလိုက်လိုက်ပြီးတော့အဲ့လိုရေးနေရတာအဲ့လိုမရေးချင်ဘူးနောက် supply တစ်ခုထပ်လာအောင်မယ်အဲ့ဒီ supply မှာလည်း go to front ဆိုပြီးတော့ရေးပေးရနိုင်မယ်အဲ့လိုမရေးချင်ဘူးဆိုရင် monkey ဘက်ကိုသွားတာဒီ monkey ကအမြဲတမ်းသူနောက်မှာပဲနေရမှာမဟုတ်လားဒါဆိုရင်လွတ်ထဲကိုသွားလိုက်သွားပြီးတော့လွတ်ထဲကနေပြီးတော့မှ go to front လိုရာဆိုတာကရတယ်ဘယ် block မှာပဲထပ်ထားထားလိုက်ပါဒါပေမဲ့အလောက်ကလစ်ရင်နောက်မှာနေဆိုတော့ပုံစံကပို့ပြီးတော့အဆင်ပြေလိမ့်မယ်ပေါ့နော်ဒီအောင်နာလေးမှာသွားပြီးတော့ခြေလိုက်မယ်သူ့ကိုအမြဲတမ်းနောက်မှာနေစင်တာဖြစ်တဲ့အတွက် back ဆိုပြီးတော့သုံးလိုက်မယ်အဲ့ဒါဆိုရင်ဒီ banana တွေ miss တွေမှာဆိုရင် good to front သုံးစရာမလိုတော့ဘူးဖြုတ်လိုက်မယ်ဒီမှာလည်းအဲ့လိုပဲဖြုတ်ကြည့်မယ်ဖြုတ်လိုက်မယ်ပြန် run ကြည့်မယ်အလောင်းကလစ်တဲ့ဟုတ်ပြီနောက်နောက်သွားတောက်ကြည့်မယ်အဆင်ပြေတယ်နာနာစီသွားကြည့်မယ်အဆင်ပြေတယ်ပေါ့နော်ဒါမျိုးရေးရင်လည်းရေးလို့ရပါတယ်ဒါဆိုရင်တော့နှစ်ခုသုံးခုလိုက်ရေးနေစရာမလိုတာပေါ့နော်တစ်ခုတည်းနဲ့ပြီးသွားတာပေါ့အဲ့လိုမျိုးရေးလေရတယ်ဆိုတာကိုပြောပြတာပါစာအုပ်ထဲမှာတော့အဲ့ဒီအတိုင်းမဟုတ်ပါဘူးစာအုပ်ထဲကအတိုင်းပါတဲ့ရေးလိုက်ပါမယ်ဒါဆိုရင်သူ့ကိုဖြုတ်လိုက်မယ်ဒါမျိုးလေးရေးလို့ရတယ်ဆိုတာပြောပြတာပါနော်အခုတော့စာအုပ်ထဲကကြည့်ပြီးတော့လုပ်တယ်ဆိုရင်အဆင်ပြေအောင်လို့ဒါတွေထုတ်လိုက်မယ်စာအုပ်ထဲမှာပြတ်ထားတဲ့အတိုင်းပဲစမ်းကြည့်ပါမယ်သူ့ကိုလည်းမူလအတိုင်းပြန်ထားလိုက်တော့ပဲပေါ့နော်ဒီသင်ခန်းစာလေးကတော့ဒီလောက်ပါပဲဒါပေမဲ့နောက်သင်ခန်းစာနောက်တစ်ခုကလည်းဒီဘောလုံးလေးယူမှာဘောလုံး supply လေးကိုကလစ်ပြီးဆူတာနဲ့သူ့စီကိုသွားမယ်ပြီးတော့မူလနေရာကိုပြန်သွားမယ်ပေါ့အဲဒီဘောလုံးလေးကိုအထက်ကိုသွားလိုက်အောက်ကိုသွားလိုက်ဘောလုံးပုတ်တဲ့ပုံစံလေးပေါ့နော်ဒါလေးပါလို့တော့စမ်းတော့စမ်းကြည့်ဦးမှာပါအဲ့ဒါလေးကိုအခုဗီဒီယိုဖိုင်ကိုခဏတော့ရက်လိုက်ပါမယ်။ဒါပေမဲ့နောက်ဗီဒီယိုဖိုင်ကိုဆက်ပြီးမကြည့်ခင်မှာအဲ့ဒီဘောလုံး supply လေးကိုယူပြီးတော့ဒီခုနကရေးခဲ့တဲ့ပုံစံလိုမျိုးပေါ့နော်။ကုတ်လေးကိုစမ်းပြီးတော့ရေးကြည့်ပါအောင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။